မဲအောင်လိုင်းတို့စစ်တပ်ဟာပြည်သူကိုကာကွယ်ပေးမဲ့အစားအကြမ်းဖက်တဲ့လုပ်ရက်တွေကိုရက်တန်းကရက်ပြီးတော့ကိုအလုတ်ကိုလုတ်ပါတဲ့ကိုအလုတ်ကိုလုတ်ပါနိုင်ငံရေးကနေဝင်မရှုပ်ပါနဲ့နိုင်ငံရေးတဲ့ကိုဝင်မရှုပ်ပါနဲ့ဒါအင်ဒိုနီးရှားကာကွယ်ဝင်ကြီးချုပ်ပြောတဲ့စကားပေါ့နော်အရန်ကောင်းတယ်ပေါ့ဟုတ်လို့နောက်တစ်ခုကအခုမင်းအောင်လိုက်စစ်တပ်ကသူ့ရဲ့ဘောမအမှုပညာရှင်တွေဘောမတွေကျန့်ဖို့တွေမဘာသာတွေဟောရေပေါ်စီအတ္တမအကျန့်ဖတ်အပေဆရာတော်တွေနဲ့ပေါင်းပြီးတော့နော်အခုအမှုပညာရှင်ရုပ်ရှင်တပင်ဆိုပြီးတော့လေဘေးသည့်ပြည်သူတွေအတွက်ရမုံဝေရှာတယ်ဆန်စားစီငြုပ်တိချက်တော်အိမ်ဆောက်ပစ္စည်းသူတွေလှူတယ်အခုအဲ့ဒါတွေကအကုန်အဆုတ်ပလုတ်တွေကြီးပဲတဲ့ကဲတခိုင်မှာစစ်တကလှူတဲ့သွတ်ပြားတွေအဆုတ်အဟောင်းတွေဘာမှအသုံးပြုဘဲပြည်သူဘာမယူဘူးတဲ့ကဲစဉ်းစားကြည့်နော်ဓာတ်ပုံထဲမှာပြတာတော့ဟိုဆရာတော်ကသူ့အချက်ရေဘလောက်လှူပါတယ်ဟိုရုပ်ရှင်မင်းသမီးမင်းသားတွေကဘလို့အစားအသောက်တွေလှူပါတယ်တတရင်ထဲမှာတော့ဒီလိုပဲတက်နေတာတကယ်တမ်းရခိုင်ပြည်ကိုရောက်သွားတာကစားစရာတောက်စရာတွေလည်းရောက်မသွားတဲ့အပြစ်ကိုရောက်ရှိသွားတဲ့သူ့တွေတော့အဆုတ်တွေဘယ်ကသူ့တွေယူလာမှမသိအသုံးလဲမဝင်သလိုရခိုင်ပြည်သူတွေကလည်းလက်မခံဘူးကဲစင်သားကြီးနာဂေတုံးကလည်းဒီတိုင်းပဲနိုင်ငံတကာကထောက်ပံ့တဲ့ပစ္စည်းတွေကိုအေယာဝတီတိုင်းကလေဘေးရေဘေးသစ်ပြည်သူတွေကိုမထောက်ပံ့ဘဲနဲ့စစ်တပ်ကအဲ့ဒါတွေကိုဝေစားမျှစားပြီးရောင်းစားပစ်တယ်အခုလည်းကြည့်လေရခိုင်ပြည်လေဘေးရေဘေးသစ်ပြည်သူတွေအတွက်ဆိုပြီးတော့တရုတ်တို့အိန္ဒိယတို့အာဆီယံတို့ကကူညီတယ်ဟောမင်းသမီးမင်းသားတွေကူညီတယ်ဖုံးကြီးတွေကူညီတယ်အဲ့ဒီကူညီတဲ့ပစ္စည်းတွေရခိုင်ပြည်ကိုတခုမှမရဘူးမရောက်တဲ့အပြစ်ကိုပါသွတ်ပြားအဆုတ်တွေပို့လိုက်တယ်အဲ့ဒီသွတ်ပြားအဆုတ်တွေကရခိုင်ပြည်ကပြည်သူတွေအတွက်အသုံးမဝင်သလိုယူလဲမယူကြဘူးတဲ့ယူလဲမယူကြဘူးဒါကြောင့်ဒီစစ်ခွေးတွေဟာတော်တော်ယုံမာကြတယ်တော်တော်ယုံမာကြတယ်နောက်တစ်ခုကဒါသတင်းကောင်းတစ်ခုပဲအဲ့ဒါကဘာလဲဆိုရင်အခုမင်းအွန်လိုင်းတို့ BGF တို့တိမ့်ပိုက်ထားတဲ့မြဝရီအနီးနားမှာရှိတဲ့ရွှေကုတ်ကုန်းနဲ့လေးကိကောအဲ့ဒီမှာလောင်းကစားတွေလုပ်တဲ့အွန်လိုင်းဘုန်းတို့ငွေလိန်ကိုင်းတွေဖွင့်ထားတယ်အဲ့ဒီလောင်းကစားတွေအွန်လိုင်းငွေလိန်ခိုင်းတွေရွှေကုတ်ကို၄ကိကောကိုဘယ်ကလျှက်စစ်မီပေးနေလဲဆိုထိုင်းအစိုးရကပေးနေတာဒီကနေ့ဇွန်လ5ရက်နေ့ည12နာရီတိတိမှာထိုင်းအစိုးရကရွှေကုတ်ကိုနဲ့၄ကိကောကိုလျှက်စစ်မီလုံးဝဖြတ်တောက်ပါပြီတဲ့အဲ့တော့ဘလို့တရင်ကောင်းမျိုးဖိုးတို့ပြည်သူတွေကြားရတဲ့ဆိုရင်ဒီနေ့ည12နာရီမှာ၄ကိကောနဲ့ရွှေကုတ်ကိုကထိုင်းဆိုရကပေးတယ်လျှက်စစ်မီမရတော့ဘူးအဲ့လိုလျှက်စစ်မီမရတဲ့အတွက်ကြောင့်ရွှေကုတ်ကိုနဲ့၄ကိကောဟာဆက်ပြီးတော့လောင်းကစားတွေလူမှောင်ခိုတွေအွန်လိုင်းငွေလိမ်ကိုင်းတွေဟာဆက်ပြီးလုပ်လို့မရတော့ဘူးသူတို့ဆက်လုပ်ချင်တယ်ဆိုရင်ဘာလို့လုပ်ရမလဲဆိုလာတွေမီးစက်တွေနဲ့လုပ်ရမယ်အဲ့တော့သူတို့ခက်ခဲသွားမယ်ကြက်တဲသွားမယ်အဲ့ဒီခါကျရင်ဘုဖို့တို့မြန်မာပြည်သူပြည်သားတွေအယောင်စားမခံတော့ဘူးအွန်လိုင်းငွေလိမ်ကိုင်းတွေမှာအတ္တအတ္တမစေခိုင်းတာကိုမခံရတော့ဘူးနောက်၄ကိကောတို့ရွှေကုတ်ကိုတို့ကရနေတဲ့เนาะငွေမဲတွေပေါ့ဗျာအဲ့ဒီငွေမဲတွေနဲ့ချမ်းသာတွေနဲ့မင်းအောင်လိုင်းတို့ BGF တို့လည်းပဲငွေရပေါက်ရလန်းနေပိတ်သွားမယ်ပေါ့ဗျာပိတ်သွားမယ်ပေါ့ဒါဘုရားတို့ပြည်သူတွေအတွက်အရန်ကောင်းတဲ့သတင်းတစ်ခုပဲဒ
ဒါကြောင့်ဒီကနေ့ည12နာရီမှာ၄ကိတ်ကုန်တဲ့ရွှေကုတ်ကိုထိုင်းအစိုးရကပေးထားတဲ့မီးကိုဒီကနေ့ည12နာရီတိတိမှာပိတ်သိမ်းတော့မှာဖြစ်တယ်ဆိုတော့ဘဘုံတို့ပြည်သူတွေကိုဘဘုံဒီနေ့ညပြောပြတဲ့သတင်းအစီအစဉ်ဟာဒီလောက်ပါပဲ။ဒါကြောင့်ဘဘိုးရဲ့ live ကိုအနှစ်ချုပ်ပြီးပြောပြရရင်နှစ်သစ်လဲရောက်ဖတ်စစ်လဲပြောက်စကွေးနီကို2023အဲ့ဒီဇာကတကယ်ကိုအမှန်ဖြစ်လာမဲ့ဇာကလို့ဘဘုံအနေနဲ့ယုံကြည်တယ်။ဘဘုံတို့ယုံကြည်ချက်နဲ့တာရှေ့ဆက်သွားရင်ဘာမှစုဖြစ်နိုင်တယ်။ဘဘုံတို့မျက်စောပြရလဲဟောခဲ့တာရှိတယ်။အဓိပတိတရား၄ပါးထဲမှာသာနာအဓိပတိတဲ့စိတ်သာရှိရင်ဘာမစို့အကုန်ဖြစ်တယ်စိတ်သာရှိရင်ဘာမစို့အကုန်လုံးကိုအောင်မြင်နိုင်တယ်ဆိုပြီးဒါဘုန်းတို့မြတ်စွာဘုရားဟောကြားခဲ့တဲ့တရားတော်တွေလည်းရှိတယ်ပေါ့နော်ဒါကြောင့်ဘုန်းတို့ပြည်သူတွေဒီ2023မှာအာလရှင်ဏီကုံချုပ်ကိုချုပ်ရမယ်ဆိုတော့စိတ်နဲ့တာနေဦးတော်လည်းရေးကိုပူပေါင်းကြမယ်ပါဝင်ကြမယ်ဆိုရင်ဒီစစ်ခွေးတွေဒီ2023မှာမပြီးနိုင်ရအကြောင်းမရှိဘူးအခုမြေပြင်မှာပဲကြည့်လိုက်ဟိုလိုချင်းပြည်နယ်ပဲကြည့်ကြည့်ကရင်နီပြည်နယ်ပဲကြည့်ကြည့်ကရင်ပြည်နယ်ပဲကြည့်ကြည့်တနင်္လာရီပဲကြည့်ကြည့်အညာရီသာပဲကြည့်ကြည့်ရှမ်းပြည်နယ်မြောက်ပိုင်းပဲကြည်ကြည်အကုန်လုံးစစ်ပွဲတွေကြီးပဲစစ်မဖြစ်တဲ့နေရာတနေရာမှမရှိဘူးအဲလိုစစ်ပွဲတွေပြစ်နေတော့အခုမင်းအောင်လှိုင်စစ်တပ်ကစစ်သားမလုံလောက်တော့ဘူးဒါသူတို့စစ်ခွေးတွေတဲကတကယ်အပြင်းထန်ဘောမှဖြစ်တဲ့အမွေစိန်ဆိုတဲ့ Facebook အကောင့်ကတုံးရင်ပေါင်းလို့တော့တရားမရှိတော့ဘူးတဲ့ဟုတ်လို့တောင်းရင်ပေါင်းလို့တော့တရားမရှိတော့ဘူးဆိုတော့စဉ်းစားကြည့်လေစခွေးတွေရဲ့လက်ရှိတကယ်အခြေအနေမှာဘယ်လိုဖြစ်နေပြီလဲမြေငလျင်အကြီးကျယ်လှုပ်နေကြပြီစစ်တပ်ထဲမှာဒါကြောင့်စစ်တပ်ထဲမှာမြေငလျင်အကြီးကျယ်လှုပ်နေကြပြီဖြစ်တဲ့အတွက်ကြောင့်စစ်တပ်ဟာပြိုတော့မယ်ပြတ်တော့မယ်ပြိုတော့မယ်ပြတ်တော့မယ်ဟုတ်လို့တပ်ပြင်ဆရာတွေအင်ဂျင်နီယာတွေကိုသူတို့ခေါ်ရတော့မယ်တပ်ပြင်းစရာတွေအင်ဂျင်နီယာတွေခေါ်ပြီးတော့သူတို့ပြိုကျနေတဲ့ဒီစစ်တပ်ပျက်စီးနေတဲ့စစ်တပ်ကိုအခုချက်ချင်းပြင်ဆင်နေရတယ်တရုတ်ကြီးနဲ့ပြင်လိုက်ရုရှားနဲ့ပြင်လိုက်အိန္ဒိယနဲ့ပြင်လိုက်အခုသူတို့ပြင်နေတာပဲလीကဲဒါပေမဲ့ပြန်ပြီးကောင်းလာသလားဆိုတော့မကောင်းလာဘူးတရုတ်နဲ့လည်းပြင်းတယ်ရုရှားနဲ့လည်းပြင်းတယ်အိန္ဒိယနဲ့လည်းပြင်းတယ်တောင်ကိုရီးယားနဲ့လည်းပြင်းတယ်ဂျပန်နဲ့လည်းပြင်းတယ်ဘလို့ပဲပြင်းပြင်းသူတို့တက်ဟာမြေငလျင်ကြီးကျယ်လှုပ်လိုက်တဲ့အတွက်ကြောင့်တတော်ကိုပြိုကျသွားပြီတတော်ကိုပျက်စီးသွားပြီအဲ့လိုပြိုကျပျက်စီးသွားအောင်တုံခါလှုပ်နိုင်ခဲ့တဲ့ငရင်ကဘုရုပ်ပြည်သူတွေပဲဘုံတို့ပြည်သူတွေဆိုတာငလင်နဲ့တူတယ်ဘုံတို့ပြည်သူတွေရဲ့ထောက်ပို့မှုတွေစီလုံးမှုတွေညီညွတ်မှုတွေကြောင့် PDF တွေဟာအင်အားကြီးမှလာတယ်တိုင်းသားလက်နက်ကိုင်တွေအင်အားကြီးမှလာတယ်ဒီမိုကရေစီအဖွဲ့အစည်းတွေအင်အားကြီးမှလာတယ်ဟောဒါကြောင့်ဘုံတို့ရဲ့ပြည်သူတွေဟာအင်မတန်မှချစ်စရာကောင်းတယ်ဘုံတို့ပြည်သူတွေဟာအင်မတန်မှကျေးဇူးတင်စရာကောင်းတယ်ဘုံတို့ပြည်သူတွေရဲ့ပူပေါင်းမှုတွေပါဝင်မှုတွေစ조사အထောက်မှုတွေစီလုံးမှုတွေညီညွတ်မှုတွေကြောင့် PDF တွေအားကောင်းလာပြီးတော့မင်းအောင်လိုက်တက်ကြီးပြိုကျသွားတာတိုင်းသားလက်နက်ကိုင်တွေအားကောင်းလာပြီးတော့မင်းအောင်လိုက်တက်ကြီးပြိုကျသွားတာဒီမိုကရေစီအင်အားစုတွေအားကောင်းလာပြီးတော့မင်းအောင်လိုက်တက်ကြီးပြိုကျသွားတာဒါကြောင့်ဘုံတို့မိဘပြည်သူတွေကဆက်လက်ပြီးတော့ຫນွေဥတော်လည်းကြီးမပြီးမချေ
ကြိုးစားကြပါထောက်ကူကြပါစီလုံးကြပါညီညွတ်ကြပါဒါဆိုလို့ရှိရင်ပီဒီအက်ဒီအားကောင်းလာမယ်တိုင်းသားလက်နက်ကနေအားကောင်းလာမယ်စစ်ခွေးတွေအမြန်ပြိုကြမယ်ပျက်စီးမယ်အခုကိုပြိုကြနေပြီသူတို့မှာလေရင်နဲ့လက်နက်ကြီးမှမရှိအကုန်နာကားပြီဗျာအကုန်ပျက်စီးပြီအခုစစ်ခွေးတွေရဲ့စစ်တပ်ပါလေရင်နဲ့လက်နက်ကြီးတွေရှိနေသေးလို့ဒါလင်သူတို့ပီရီယတိုင်းသားလက်နက်ကိုင်တွေကိုအန်တုပြီးခံနိုင်နေသေးတာအေးစစ်ခွေးတွေရဲ့လေရင်နဲ့လက်နက်ကြီးတွေကိုပီရီအက်နဲ့တိုင်းသားလက်နက်ကိုင်တွေကမရှင်းနိုင်သေးလို့ဒါငိတ်ခံနေကြသေးတာတကယ်လို့စစ်ခွေးတွေရဲ့လေရင်နဲ့လက်နက်ကြီးတွေကိုပီရီအက်တွေရှင်းနိုင်လာပြီစစ်ခွေးတွေရဲ့လေရင်နဲ့လက်နက်ကြီးကို PDF တွေကဟန်တာဖြက်စီးပစ်လိုက်နိုင်ပြီဆိုလို့ရှိစစ်ခွေးတွေဒီနေလာမနဲ့ပြန်လာဘုန်းဘုန်းတို့ပြုတ်တယ်ပြုတ်တယ်တကယ်ပြုတ်တယ်ဒါကြောင့်ဘုန်းဘုန်းတို့ပြည်သူတွေယုံကြည်ချက်အပြည့်နဲ့ခိုင်မာမှုအပြည့်နဲ့ဘုန်းဘုန်းတို့ຫນွေဥတော်လိုင်းအပေါ်ကိုယုံကြည်ကြပါယုံကြည်ကြပါတကယ်ကိုဘုန်းဘုန်းတို့ PDF တွေတိုင်းသာလက်နက်ကင်တွေရဲ့調査အထောက်မှုတွေကြောင့်မကြခင်တွေဥတော်လေးကြီးကအဆုံးတက်တော့မယ်ဆို